အားလုံးမေ့မင်္ဂလာပါရှင်။ဒီနေ့မှာတော့ကျွန်မဖတ်ပြပေးခြင်းတဲ့ဝတ္ထုတွေလေးကတော့ဆရာဖို့ကျော်ရေးထားတဲ့ဝတ္ထုတွေလေးတစ်ပုဒ်ဖြစ်ပါတယ်။ကျွန်မနဲ့တူနားဆင်ခံစားကြည့်ပါရှင်။ကြောင်တရားတော်ကျော်ဝါရေးဝေးကြောဝါပြောပါကြီးငါလခွေးဘာကြီးလို့မနေနဲ့ရေကြနေပြီဟဟုတ်ကဲ့ဟုတ်ကဲ့အေးမင်းမြင်မြန်လှေစိတ်သွားလိုက်လမ်းကြုံတာပဲဟိုကောင်ကြီးစိန်ကိုလည်းတခါတည်းဝင်နှို့သွားအောင်ဟတောင်ကြီးကိုတော့ငါပဲဝင်ခေါ်သွားလိုက်မယ်ထင်းခုတ်လိုက်မယ်ဆိုတဲ့ကောင်တွေကလည်းဝရီးရကောင်းနေလိုက်ကြတာတယောက်ပြီးတယောက်ငါကပဲလိုက်နှို့နေရတယ်လို့ဖြစ်တော့နဲ့ဥအောင်တိုင်းအင်ရှိကထွက်သွားတဲ့ကိုကြားလိုက်ရသည်ကျော်ဝသည်ချက်ချင်းအိယာကလူလဲထပြီးလှော်တက်နှင့်ညာဦးကပင်အသင့်ပြင်ဆင်ထားသောအဝတ်ထုပ်ကိုကောက်ဆွဲယူကအိမ်ကထွက်လာသည်ကြီးစိန်တို့အင်ရှိရောက်မှကြီးစိန်ကိုခေါ်ကြည့်သည်သူမိမကသွားနှင့်မြည်ပြောသည်ဖြင့်ရွာပြင်သို့မပြေးယုံတမဲတုတ်ချေတင်လာသည်ရွာပြင်ရောက်တော့ကောင်းငင်ကိုတစ်ချက်မှော့ကြည့်လိုက်၏ခနဆင်ကျဲကဥဆောက်ပြောင်းပြန်ကင်းမိောက်ထောင်းနေသည်မနက်3နာရီခန့်ရှိလောက်ပြီဆိုသည်ကိုအတွေ့အကြုံရချက်ချင်းသိလိုက်သည်ပြာတော်ချောင်းကဘာရှိသူတို့လှေနာရောက်မှလှေထဲကလူတန်းတွေကိုကြားလိုက်ရသည်ကြီးစိန်နှင့်တာမောင်ကြီးတို့ကသူ့ထက်စော၍လှေပေါ်ရောက်နေကြပြီဟေ့ကောင်ရေကြစာပြုတ်နေပြီကွာအဖအောင်ကောဘာကြီးငါလာနှိုးပြီတောင်ကြီးကိုသွားနှုတ်မယ်ဆိုပြီးထွက်သွားတာပဲဗျခုတောင်ကြီးကလေပေါ်ရောက်နေနေတော့လာပါလိမ့်မယ်ငါကိုတော့ထင်းခုတ်လိုက်မယ်ဆိုပြီးဝရိယနဲရသလားလို့စူးသွားသေးတယ်ကျော်ဝါးဤစကားကြောင့်ကြီးစိန်နဲ့တောင်ကြီးတို့ကမြိုင်းတို့ရီလိုက်ကြသည်ဒီလူကြီးကစိတ်မြန်ကိုမြန်သမားနော်သူနဲ့လိုက်ရင်ဝရိယရှိမှစူးစားနိုင်မှာကွာအဲ့ဒါကြောင့်ငါတော့ညအိတ်တောင်းကောင်းကောင်းမအိတ်ရဲခဲ့ဘူးတရီနိုးကလေးကလေပေါ်အစောကြီးရောက်လာရတာတောင်ကြီးဤစကားဆုံးမှာပဲဥအောင်တိုင်းရောက်လာသည်ကဲလောက်ကြတို့ရေကြစားနဲ့လိုက်သွားရင်နောက်တရီမတက်မီတန်သမားကြီးကိုရောက်မှာပဲဥအောင်တိုင်းမှာနှစ်စင်နှစ်တိုင်းသွားနေကြလာနေကြဖြစ်သည်ဖြင့်ဒီရေတက်ကြကိုလည်းခကြီးကွာဝေးနှင့်ချိန်စားနိုင်သူဖြစ်သည်ထို့ကြောင့်လည်းတန်သမားကြီးဘက်ကပိုင်ထင်းခုတ်ရန်သွားတွင်ဦးအောင်တိုင်ကခေါင်းဆောင်လူကြီးဖြစ်သည်ကပိုင်ထင်းတွင်မှယခုအခါမြို့ကြီးများ၌ဈေးကောင်းရောင်းနေရသည်ထို့ကြောင့်လည်းသူတို့သည်အနောက်ရိုးမှတောင်ကြီးရှိရေငန်ရောက်ကပိုင်ဖြိုက်တော်တဲ့သို့ကပိုင်သားထင်းခုတ်ရန်သူတို့ရွာအောက်ရှိဓဏိချောင်းမှလှေကြီးတစီနှင့်တန်ဆိုင်မြစ်ပေါက်ဖက်ထွက်လာကြလေသည်ဦးအောင်တိုင်တို့ဖွယ်ကပိုင်တော်ရဲ့ထင်းလာခုန်နေကြသည်မှတပတ်ပင်ကြော်လာခဲ့ပြီကပိုင်ထင်းများမှလည်းလေကြီးတစီနီနီရနေကြလေပြီ။နောက်တရက်နှစ်ရက်ဆိုရင်ရွာပြန်ကြုံသားရှိလေသည်။ထို့ကြောင့်ဤနေ့၌တော့သူတို့သည်တောရဲ၌ကြက်ငှက်တောကြောင်ဖို့ဘာကောင်ရရဟင်းစားရှာရန်မှုပြောင်းကိုစီနှင့်တောလေထွက်လာကြသည်။လေစိတ်တဲကိုမူလူကြီးဖြစ်သူဦးအောင်တိုင်းအားအဆောင်ထားခဲ့ကြ၏။တာအောင်ကြီးစိန်နှင့်ကျော်ဝါတို့သုံးယောက်သာအတံပလန်နားထောင်ရင်းလျှောက်လာကြရာဆန့်လက်ခါပင်ကြီးတပင်ဤခိုင်းတခိုင်းပေါ်တွင်တောကြောင်တကောင်လေညင်းခံ၍တက်အိတ်နေသည်ကိုကျော်ဝါကအရင်မြင်သည်ဖြင့်သူတို့တဲတွင်မှုပြောင်းအပြစ်တော်သောကြီးစိန်ကိုလက်တို့ပြီးတီတို့ပြောလိုက်သည်ကိုကြီးစိန်ဟိုခိုင်းပေါ်မှာတောကြောင်ကြီးတကောင်တက်အိတ်နေတယ်ဗျမြင်လားကျော်ဝါလက်ညှိုးထိုးပြတော့ဆန့်လက်ခါပင်ဤခိုင်းပေါ်ကိုကြီးစိန်ကမော့ကြည့်လိုက်သည်မှန်ဤကြောင်ဖားကြီးသည်ဆန့်လက်ခါပင်ဤခိုင်းမော်တွင်လေနှင်းခံ၍အိမ်နေသည်ကြီးစိန်သည်ချက်ချင်းပင်ဝါးပြောင်းကိုချိန်ဆ၍ပါဇက်နှင့်တေကတောကြောင်ရှိရာအောက်သို့ရောက်သွားသည်တောင်ကြီးနှင့်ကျော်ဝါတို့ကမူကြီးစိန်ပစ်ချလိုက်သောတောကြောင်ခုံချလာလျင်ချက်ချင်းလှန်နှင့်ထိုးဒုံနှင့်ရိုက်တက်နိုင်ရန်အသည့်အနေထားဖြင့်ကြည်နေကြသည်ဟော်ကနေမြည်သွားသောပြောင်းစုလီတိုးတန်နှင့်အတူကြီးစိန်ပြက်လိုက်တော့ပြောင်းစိုးသည်တော
ตัวจังจีเตยนี่ตัวสั่นละคาเป็นจีอีไขหมอชีจังจีกูทุกคะแนนตัวใส่เลยทีโทรเชิงมาเว้ยตัวจังจีดีสั่นละคาเป็นบอกว่าวงเงินคงช้าเลยจ้าว่าก็แล้วเนี่ยปีทุ่ดอเลยไม่มีเลยตัวจังจีทุกเช้ามาเลยจ้างกูไม่ยังมีเลยเป้ที่เป็นที่เป็นอีเชียงกูได้ยังมีตัวดีจีเซียนปีท้าตัวเปียงสู้ดันแล้วเนี่ยตัวจังจีดีเมียงกูเป็นที่เป็นหมอที่ปีตัวอี จีเซนูต้องยาวกาเลยตัวจังจีจะปีตัวตัวเมียงโอเป็นเชียนดูปีไหลตัวจ้ากาตัวจังจีก็มอจีเวชานิจัดดีตัวปีไหลตัวจังจีดีเมียงโอเป็นโอโกเชตัวกากาตัวโกงจีเนดีต้องยาวตาเชียนและแฮมยากาจีเซนเนี่ยตัวจังจีรู้กาเด็กกันเด็กขาดล้มมาเชิงเด็กกาตัวจังจีก็ในยาวตาดูจะพยายามเทเทปีไหลจัดดีจ้าว่ากามู เอาตัวเปลี่ยนจากคงชาลามีจังโอแล้วเนี่ยพี่ทุยเอเดนสังจีนี่จริงพี่ดีจีเซนเนี่ยตามมองจีโร่พี่นูพี่ชาลัยตัวจังจีดีเมียงโอเป็นหม่าว่างเงินคงชาลัยตัวโตจังจีมาตะเก่าเนี่ยมั่วนักเก่าพี่ลาดีนักเก่าสโลนเว่ยพี่อังสู้ดันแลนปานิลี่ยาแล้วเนี่ยพี่ทุยเตยันสาวเนี่ยตัวจ้าว่ามาเพื่อการโอทุยามันไม่ตีไปจังตัวกาตัวจังจีนักเก่ามา เนาเมียงโง่เป็นที่เป็นหมอตับยีตัวจ้าเปลี่ยนดีตัวนี้เอาเปลี่ยนตัวเปลี่ยนสูงมาเนาเถอะเจ้าหน้าก้องตัวทีวีเมียงโง่เป็นหมอกะพี่ให้ดูคงชาลาลิตราหูจ้าว่าแกตัวเป็นจีเซนเนี่ยตาองจีรู้มาเลยจะวิจารณ์พี่ตัวจ้าดีตัวโตจะเชื่อไม่สวยอาจ้าตัวเจ้าหน้าก้องตับยีตัวโตเมียงโง่เป็นอังกูปีลายวีทุกเจ้าหน้าก้องตับยีเอ็มมอจีบีชาจ้าเปลี่ยนดีทุกค่ะ แรงกายเดิมจะว่ามาเลยจีเซนโน่ในยาวหนาวปีลายยาเปลี่ยนดีนักกองสลงดีเมียงโง่เป็นหมอเวทีด้วยจ้าชาจีจ้าสังกว่าตัวจังโง่หมอชาจีนี่ตัวจีเซงอ่ะตาเนี่ยจะว่าจีรู้กูเลยสิกูตาจีใครนี่ดีอีฮะกูจีเซงจีเด็กขาดตัวข้างโง่เวอามีอดีตพี่จ้าอะไรไหมมีน่าพี่จ้าตาจีก้าจีเซงโง่เปลี่ยนเปล่าเลยปี ตัวเลี้ยงโง่เป็นจีบอเขาหมอจีก้าเปลี่ยนเปล่าเลยกูจีเซ่ฮู้ฮู้มาเปล่าตาอุ้มเบิกใครเองมาเด็กเขาจ้าว่าจีก้าจีเซ่โง่แล้วเนี่ยเว็บยาวเปล่าอีฮู้เบิกใครมาเลยเปล่าสู้ดันแล้วเนี่ยเด็กเขาเปล่าเพื่อการเงินเปล่าเลยตาอุ้มจีก้าเลยเด็กเขาเงินจะเปล่าเปล่าดีอีอีงานเล่มยี่มีตาอุ้มเบิกใครเงาเก่าเงินเปล่าไหม ที่เด็กหาเช้ากงทุกเช้าเขาปวดหัวงูเปียไหมงาหมูเช็ดเปียงสูนนั่นสูที่ลูกเราเดินไปลูมาเปียหนอมาหอบถ้าไม่ลูยาไม่อะตาอุ้งจีเมื่อไหร่ตาอุ้งไปบ้านอะงาเปียเด็กกังกูไปกูเปียกว่าจ้าว่าเมื่อเอาสาวกาเลยเปียจ้าลาลาคงชาลาลาที่เด็กหาเจ้ามันนี่แน่นอนตีตาพี่ทูละจ้าว่ากาเลยจีเซียนเปียดีใจแล้วสายวีเอเดนในทางในจีนี้ ต้องเปิดการสื่อตัวจังจีโก้จีเซนเนี่ยต้องจีโรก้าพี่นูพี่ลายจ้าตัวเลยคงชาลาจ้าตัวค่ะเพื่อกับลูกปอลาจ้าที่ไม่ติดต่อน่าเถิดจังหน้าเก่ามาเลยพี่อังสู้ดันแลนุ่ยเนี่ยพี่นี่จ้าเปลี่ยนดีน่าเก่าเนี่ยมาตะเก่าอุดาพี่ชาจ้าตัวเลยเยอะคู่พี่นูคงชาลาจ้าตัวจังลีเก่ามาเลยพี่อังสู้ดันแลนุ่ยจีพี่ตัวจ้าอย่าอีดีข่าวเราต้องยอมสโลมาเอาอดีตจีพี่ตัวจ้าอย่าดี ตัวโตตากองสกันนี่ตัวตัวมาจ้าจ้าเอาไม่นานจ้าจังลีกองตะปีตัวโตเส้นพิมพ์เป็นจีเอาอพยไล่ตัวจ้าเปลี่ยนดีฮะตะเกี้ยจังโป้เลยตัวบ้าละที่เด็กหาที่เป็นหมอมาเลยน่าเถิดจังหนุ่มยังสีดีละจีจ้าบ้าองกว่าลีกองเนี่ยตะกองงาอุระงาลุยยาวปีจ้ามาพิจารณ์ไหมเปียวสุดๆเนี่ยจีเซนดีใครลีกันหน่วยตะกันตะกองสีตะกันนี่จ้าตัว เปียงสู้ดันแล้วเนี่ยเจ้าลีกองเนี่ยมาใครพี่ใครน่าเชื่อส่งเนี่ยในส่งเปียกเว้นกองส่งเจ้าลีกองกูพิชัยเชิญเวนี่ดีสสก้าตัวเปียกเหตุเจ้าหน้าเรนเอาเถิดเจ้าลีกองชื่อเนี่ยดีกูตัวก้าตัดดิมทามีเว็บจะมีอะไรเถี่ยนตัวเปียงสู้ก้าเปียกเจ้ากูมาทีเว็บนี่นี่ก็แก่ชื่อเนี่ยดอกเอาเจ้าลีกองกูที่ตัวดีหูเทนี่ดีตาองจีเปียงเปียกเช่ามาเลยตัวแกตัวเป็นเปียกเจ้าจะช้าที่เจ้าจะช้าเพื่อตัวดีหูอย่าคู่ที่จีเซงอาเทนี่
Mimi yaya chenyue bima da, apain pichayen chongwa lai di. Dodo, taong jiga mu, pei gang o bia mamati pika, ngingi ngungu pene di. He gong da, paang yi jang jang lo ni da le. Min te jame tene jang o pito li gua, ngaro pilai bi he. Pio pio su su neme, ji sen di, piang su dan lan ne pene do jang da gang o, che chen picha lai li di. Ji sen picha lai do jang a, Piang su na chong tan lan ne, sin piong bian ji bo ga kong cha lai chen ma. Nao chong li nga shikau nga le, yo chi sin piong bian ji bo ga kong cha la cha di. To chen ma ve, chong kong cha la le, a ti to ta yen a ten saong ne do jo wa ga. Cha biu, cha cha, cha ri, cha ri. Ho, thay te lan o lai di. He, jo wa, pa ma le gua, cha pa ma le. Jo wa lan o o lai di go, taong ji ga wa takha lan o bi mi lai bian yi. Do do, taong ji e mi go, jo wa ma mi do bian pi ya ma di ro be, chong tong tong pi ne di. He gong, pa ma le cha. Mi lin cha la. Da lao chong miya ji kong sen la cha mi ye da ne, pa ma le cha. U chong chong pi ne do jo wa go, ji se nga le te te lan ne, su su zai zai lan ji ga mi ne yi. Jeno. Nyesi de piong nezo, lemmi. Ja ling a shikong, tebe moa kong cha lai de lu, mien lai ya lu wa. Jo wa is ga go cha lai ya do ji se ma. Tite ka ro, tut go long, jete mwen nye ta toa li di. Bi ma li dan pip jo li ne. Mien guam, hoka, mien me mien da de. Sen piong ben moa kong cha la de chong ling a gong, piang su dan la ne. Ho ben we bo yong yin sang a, tap yi doa jala. Ngamia si ne da mien lai da ba gwa. Chang bo re do su ro. Te pe nang chang si ni la ma ma di ra. Ke la ja ro. I de ka, ji sen yi etan go, pelu da bo pao toa cha di mi di. Jo wa ne taong ji ro ga, an o da ji sai ji ni cha bian di. He gao nui, la ja, pa nge ji ni cha le. La su, ku mi mien la ja. Tu na bie yang la ja do, taong ji ne jo wa ro ne yao te ma. Ji sen ga, Jo wa yi lan go a yin sui lu di. Min lan a bi. Hu le so bi. Taong ji si ga wa biang go le lu de lu lan yu lai bian di. Bi ma, wa biang na lo ne lan de chang go ji se nga di ne ban bie lai di. Ge bian ya ro, min no ne a shi a toa. Ji se nga, bian ya ro shi ga toa cha hu dong di bio lai di go taong ne jo wa ro ga nam le de lu nge ji ni cha se. Ji se nga man de lu tap yo lai bian yi. He gong ni, dwa ja li gwa, bian ja wa su. Min no ri xie ya dwa ja. Dwa dwa, mien mien dwa ja. Do ma dao ma, lu ji lo du yi zaga gu na taong yi. Di de ka ro, jo wa ne taong ji ro ma, pa miya bian me bio ja ro be. Kao ngai sai ne da, du ru sa kan xie ya do, xie ga sai ne bian la ja li di. Du ru sa kan de du bian la ja do ka. Tru dong yao ka, xin ni tru dore rin dwi ke cha to, pie pie ko, uang tai a, bian bio bia cha to ka, uang tai nga. Ha, I gan na minu chong dia to yao ke cha le te ne. Nga le so so ga mi lu ma bio lai mi wu. Minu ku dwi la cha ra ga, chong li nga si kao me si di ra. A yin yin do po bwa li dwi ke cha ra ga, chong dia lao tang su wei kwa. A ra ji sen tri ya lu to lu. Minu dong yao salong atan ne gu bian la nai nya ra. Chang dui rai na sa lai ni jai no. Mo chou ni wen xiao dua bi. A chen chen di yao gu di yao jia rui lu mien la jia bi. A di da ke jia ra. Ku minu yao ke jia ra. Chang di ya ro wa be mao nu ye. Nao gu da di ta jia. Chang di ya do gu xiang lu rao ma dua jia ba ne. Ma che. U ang taing piu do. Chang di ya do su di ma. Xiang gong jiao piu ga lan di yi. Dan da ma ji. Dan ma nge kho do, kapai pito ji de ruen si le di. Turiya Magazine, February 2020. Na sin pi ge ra, a lo ngo jizu di ma le shen. Jamaro, nao te audio book ma, bian song cha me no. Kaung do ne li pi ba zi shen.